တရင်စိုးတစ်ခုခုထွက်လို့ရတော့ဇူလိုင်ဘောမှာတစ်ခါမှမမြင်ဘူးမကြားဘူးတဲ့ကံကြမ္မာစိုးတွေကိုဖန်တီးပေးမယ်လို့ဆရာဖြစ်တော်လိုက်မယ်ခုနရှင်သူနာပြုတ်ကောင်မလေးနဲ့ပျော်နေရမလားတလောက်လာပြီးအဖိုးတန်တယ်ဟန်နီတရားလုံးရှိနေတာဘာမဟုတ်တဲ့သူနာပြုတ်မလေးကိုခေါင်းနဲ့ထည့်ဆရာလားဟန်နီကိုအလုံးချောင်းပြောမလို့ခေါ်တာဆိုဘာပြောလို့လဲအလုံးချောင်းကမေးဖို့ပြီးသွားပြီလေဘာတပြောမှုလို့တည်းလို့အဲ့ဆိုရင်ဘာပြောမလို့ခေါ်ရလဲခုနရှင်တို့နေရွေးမြင်ကွင်းကိုအမြင်ကလုံးတမင်တစ်ပတ်ခေါ်လိုက်တာပူပြီးမြင်ကွင်းလောက်ပြရမလားစစ်စစ်ဒီမရှိရလေတိရစီယုံပိုင်ရှင်ဒေါခင်တိရနိုင်နဲ့ခွဲစိတ်ဆရာဝန်ဒေါက်တာခန့်မှန်တို့ဖောက်ပြန်နေပါစေသတင်းကြီးတက်လိုက်ပါလို့မယ်ဖောက်ချောက်နေရလေဟန်နီကဘာတူလဲကြောက်စမ်းအမအခုပြောတဲ့အကြောင်းအရာတွေကိုဂျူလာကလာပြောအောင်မဟုတ်ဘူးအမရဲ့သီရိစေယောဖြစ်တဲ့ဒေါခင်သီရိနိုင်ကိုအမပြောရမှာဂျူလာအခုပြောချင်နေရလားအဲ့ကိစ္စပဲနေလုံးတွေ့နေရတော့မကိုယ်လွန်နေတော့မလားဟင်လွန်နာပေါ့ဟန်နီရဲ့ဟန်နီရောတော့မလွန်ဘူးလွန်နာပေါ့ကွာကိုကလေလွမ်းနေအောင်မလွမ်းဝေးမရှိအောင်လုပ်နေရရရှိတယ်။ဟုတ်ပဲကိစ္စမှာ။အဲ့ဒီဘလို့သိတာလဲ။တိစေုံပဲလေ။ဒုမသိရပါရှိမှာ။ဟင်?ရေးကြည့်တာစေးအောင်မဟုတ်ဘူးဟန်ဒီရဲ့။မင်းဟာရေးကြည့်တာ။ဟင်?တို့နေကအတူတူပဲမဟုတ်ဘူးလား။ပြီးတော့စေးုံအောင်ရေးမကြည့်ဘူးဆိုတော့ဟုတ်ပါမလားဟန်နီရဲ့အခုရေးမကြည့်တော့ပြောနေရလေဟန်နီရဲ့တည်ရတာနဲ့မင်းနေပြန်ပြီအလောက်တာစူးစားပြီးလောက်ပါလိန်မာလို့ရှိရင်လေဒီစေးရုံရဲ့အားလုံးကမင်းအတွက်ပဲဆိုတာမသိပါနဲ့ဟန်နီကိုမင်းကပညာပေးချင်တယ်ဟန်နီကိုကမှရှိလားတို့ကလေမင်းဘာမှအမြဲတမ်းရှိနေပြီသားပါဒါမှတခုတော့ရှိရနော်မင်းကိုမင်းတော့မထိခိုက်စေနဲ့တော့ဆေးရုံရဲ့အားထားရဆုံးကိုထိခိုက်ရင်ဆေးရုံမထိခိုက်မယ်ဆိုတော့ကောင်းကောင်းသိရပါဟန်ရဲ့စိတ်ချမင်းမမထိခိုက်စေရအောင်မင်းရမယ်တို့ဆိုလို့ရင်းတိတ်တည်တာပဲအဲ့ဒါကြောင့်မင်းကိုဆွေးနွေးနေရတာThank you.
မသိရရဒီချိန်ဆရာစီဘာလာလောက်တာလဲဇူလိုင်အဲ့တော့ကဆရာခန်းထဲကနေပြီးတော့မသိထွက်လာတော့မြင်ခဲ့ပေမဲ့ဇူလိုင်မထင်သားခဲ့ဘူးဆရာနဲ့မသိရရဆက်ဆံရေးကိုသဘောရိုးပဲလို့ထင်ခဲ့ရမသိရခန်းထဲမှာဆရာကိုနောက်တစ်ခေါက်ထပ်တွေ့မှဇူလိုင်တခြားတိလိုက်ရတာဘလိုမျိုးလဲကျူလာကောလာဟလာတွေကိုမြုံညံစမ်းမှနေဟန်နီရဲ့ကောလာဟလာတွေမဟုတ်ဘူးလေဟန်နီရဲ့အခုဆေးရုံဘလောက်တောင်နဲ့မပြတ်နေလဲဟန်နီသိတာဘလိုဖြစ်တာလဲဟန်နီရဲ့စိတ်ချော့စမ်းမှကိုနဲ့အနေသာကြီးရဲ့အဲ့လိုကတော့ကိုကြည့်လဲမကြည့်ဘူးသိလဲမသိဘူးဂျူနာသေးတော့ဘာဖြစ်လဲကိုလူမြတ်တော့သေးတာလေလူသေးတာအဆက်မှမဟုတ်တာတခြားဆရာဝန်တို့ကလူနာသေးတာမထူးဆန်းပေမဲ့ဟန်နီလိုမျိုးဒီဆေးရုံကြီးရဲ့ပြရုပ်ဖြစ်တဲ့ဆရာဝန်တယောက်ကလူနာသေးလို့မရဘူးလေဟန်နီရဲ့ဒီဆေးရုံလည်းထိခိုက်တယ်လို့မျိုးဟန်နီရဲ့အောင်မြင်မှုကြော်ကြားမှုတွေလည်းထိခိုက်မှာပေါ့အေးပါကွာကိုသိပါတယ်ဟန်နီကိုစိတ်ပူလို့ပြောရဲဆိုတော့ကိုနားလဲပါတယ်ကိုကြောင့်ဟန်နီဆေးရုံထိခိုက်ပါလားဆိုရင်ကိုတောင်းမှပါတယ်ကွာနော်အမေဟန်နီကိုမထိခိုက်ဘူးညီလို့ရတာပဲကို့ကိုထိခိုက်တာဟန်နီစေယုံထိခိုက်တာအတူတူပဲလေဟုတ်တယ်မလားဟန်နီကိုကိုညီမယ်မလားဟမ်ဂျူလိုင်ဘာမြင်ခဲ့လဲ။ရှင်။ဂျူလိုင်ဘာမှမမြင်ပါဘူးဆရာ။အဲ့ဒါဆိုအခန်းရှိမှရှိနေတူပါ။ဂျူလိုင်ပေါ့။ဂျူလိုင်မြင်ခဲ့ကြားခဲ့ရတဲ့အကောင်လုံးမေ့လိုက်တော့နော်။ဂျူလိုင်နှုတ်စည်းဆောင်တတ်ဖို့တော့လုံနေပြီ။ရင်စိုးတစ်ခုခုထွက်လို့ရတော့ဇူလိုင်ဘောင်မှာတစ်ခါမှမမြင်ဘူးမကြားဘူးတဲ့ကံကြမ္မာဇိုးတွေကိုဖန်တီးပေးမယ်လို့ဆရာဖြစ်တော်လိုက်မယ်ဆရာနဲ့ညီမခင်မင်ခဲ့ရကြပါပြီဆရာကအမြဲချိုချိုတတပြောဆိုတတ်ပြီးသဘောလည်းအရင်ကောင်းတာဇူလိုင်ပေါ်လဲအရင်ကောင်းတဲ့သူမျိုးဆိုတော့เสี่ยวลีซ่าอ้าจาပြီးတော့သဘောချခဲ့ရတာဟိုညီမเสี่ยวကိုသဘောချပေမဲ့အမတို့အိမ်တော်ကြီးကိုတော့ထိခိုက်အောင်လုပ်ဖို့စိတ်ကူးလုံးဝမရှိပါဘူးဟိုဇူလိုင်မှာအဲ့လိုစိတ်ယုံမှမရှိရအမှန်မှားမှာအခုလို့เสี่ยวအကြောင်းလာပြောရတယ်ဆိုတာလည်းအမတို့အိမ်တော်ကြီးကိုထိခိုက်စေလို့တဲ့ရည်ရွယ်ချက်လုံးဝမရှိပါဘူးဇူလိုင်ကိုအမအထင်မလွဲစေချင်တာရဲ့အဖြစ်မှန်တွေကိုသိရတော့အမဆရာကိုတားတင်တာရယ်တားလို့ရအောင်ပါဆရာအရှင်ကလည်းမတူတော့ဘူးအမဟိုဂျူလိုင်ကိုချင်းချောက်ထားရလဲအရန်ချောက်ဖို့ကောင်းတယ်ကိုခတ်မှန်ဆိုတာအရင်ကတည်းကအဲ့လိုလူမျိုးပဲညီမအမဟိုလေအခုလူတွေလာပြောပြပေးရအတွက်ကျေးဇူးတင်ပါတယ်Thank you.